ရန်ကုန် Insight Channel ကနေပြန်လည်ထုတ်ဆိုလိုက်ပါတယ်ကျွန်တော် Channel ကနေနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကကျွန်တော် Phone နဲ့မှာရှိတဲ့ Wallpaper တွေကတပုံပြီးတပုံ Auto အလိုရပြောင်းသွားအောင်လုပ်လို့ရတဲ့ MiSA Wallpaper Application လေးရဲ့အကြောင်းပါဒါကြောင့်မို့လို့ဗီဒီယိုလေးကိုမကြော်ဘဲနဲ့အစအဆုံးသတ်ချက်လေးကြည့်လိုက်ရအောင်ခင်ဗျာပထမဆုံးအနေနဲ့အဲ့ဒီ software လေးကို download ဆဲဖို့အတွက် Play Store ထဲကိုသွားလိုက်ပါပြီးရင်တော့ Move Sign Light Wallpaper လို့ရေးပြီးတော့ရှာလိုက်ပါပြီးရင်တော့ဒီမှာပေါ်လာတဲ့ Move Sign Light Wallpaper ဆိုတဲ့ application လေးကို download ဆဲပေးလိုက်ပါfile size ကလည်း 5MB လောက်ပဲရှိရမလို့ formula ပဲနဲ့ပေါ်ပေါ်ပါနဲ့သုံးလို့ရပါတယ် download ဆက်ပြီးသားပြီးစေတော့ open ကိုနှိပ်ပြီးတော့ software ထဲကိုဝင်ပစ်လိုက်ပါအောက်မှာရှိတဲ့အထည်ပိတ်စွာလေးကိုနှိပ်ပေးလိုက်ပါပြီးတော့ပေါ်မှာရှိတဲ့ set wallpaper စွာလေးကိုနှိပ်ပေးလိုက်ပါဒီညမှာတော့ home screen အတွက်သုံးပါလားဒါမှမဟုတ်လို့ရှိရင်လည်း home screen ရော lock screen ရောလုံးလုံးသုံးပါလားဆိုပြီးတော့မေးပါလိမ့်မယ်ကျွန်တော်ကတော့တစ်ခုပဲသုံးမှာဖြစ်တဲ့အတွက်အပေါ်က home screen ကိုရေးပေးလိုက်ပါမယ်ဒီမှာပေါ်လာတဲ့အဝိုင်းလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ခဏလောက်ဆောင်ပေးလိုက်ပါကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ wallpaper တွေကိုရေးဖို့အတွက်အောက်က my photo ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ along all the time ဆိုတာလေးကိုနှိပ်ပေးလိုက်ပါ my photo ရဲ့အောက်က setting ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ဓာတ်ပုံရေးဖို့အတွက်အောက်ကအပောင်းလေးကိုနှိပ်ပေးလိုက်ပါအောက်မှာရှိတဲ့ gallery ပုံလေးကိုနှိပ်ပေးလိုက်ပါပုံရေးဖို့အတွက်ညာဘက်ကဖိုင်စွာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်တို့ထည့်ချင်တဲ့ပုံကိုနှိပ်ပြီးတော့ဖြည့်ပြီးတော့ရေးပေးလိုက်ပါဒီညမှာတော့ပုံရေးတဲ့ကိုတိုက်တက်လောက်ရေးလို့ရပါတယ်ရေးပြီးသားပြီဆိုရင်တော့အပေါ်က open စွာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ဘတ်တရှက်ထုတ်လိုက်ပါအောက်ဆုံးမှာရှိတဲ့ effect စွာလေးကိုနှိပ်ပေးလိုက်ပါဒီနေရာမှာတော့ဝါနေတဲ့ပုံလေးပြန်ကြည့်တော့အောင်လို့ setting တွေကိုခိတ်ဆုံးလေးချော်ပေးလိုက်ပါပြီးရင်တော့အောက်က source စွာလေးတွေကိုဝင်လိုက်ပါပြီးရင်တော့ my photo view ကအမှန်ကြီးလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ညာဘက်ကအဆက်လေးသုံးသပ်ကိုနှိပ်လိုက်ပြီးတော့ customer capture စွာလေးကိုနှိပ်ပေးလိုက်ပါဒီမှာရှိတဲ့ developer ဆိုတာကတော့ကျွန်တော်တို့ phone ရဲ့ home screen ကိုလည်းနဲ့နှစ်ချက်လောက်တောက်ရတာနဲ့နောက်ထပ် wallpaper တစ်ပုံပြောင်းလာမှာဖြစ်ပါတယ်။အောက်မှာရှိတဲ့ Nate Edwards ဆိုတာလေးကိုနှိပ်ပေးလိုက်ပါ။ဒါပြီးရင်တော့ software ရဲ့အပြင်ကိုထွက်ပြီးတော့ရမင်းရသွားပြီးတော့စံကြည့်လိုက်ပါမယ်။ဒီမှာဆိုတော့မှန်မြင်ကိုနှစ်ချက်လောက်တောက်ရတာနဲ့ wallpaper ကနောက်တစ်ပုံပြောင်းလာတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ Yangon Insight Channel လေးကို subscribe လေးမနှဲ့ရသေးလို့ရှိရင်လည်းနှိပ်ပေးထားကြကြပါဦးခင်ဗျာ။ဒီနေရာမှာတော့ကျွန်တော်ထည့်ထားတဲ့အတိုင်း၅ပုံထည့်ရင်၅ပုံ၁၀ပုံထည့်ရင်၁၀ပုံတစ်ပုံပြီးတစ်ပုံပြောင်းပြီးတော့ပြနေမှာဖြစ်ပါတယ်ပြီးရင်တော့လက်နဲ့နှိပ်ပြီးတော့ပြောင်းတယ်လို့ပဲနဲ့ကိုတက်မှတ်ထားတဲ့အချိန်တည်းမှာပဲပုံတစ်ပုံပြီးတစ်ပုံပြောင်းနေအောင်လို့ဘယ်လိုလုပ်ရမလဲဆိုတော့ feedback ပေးသွားပါမယ် software တွေကိုပြောင်းဝင်လိုက်ပါပြီးရင်တော့ထိတ်ဆုံးမှရှိတဲ့နိုင်ပုံလေးကိုနှိပ်ပေးလိုက်ပါဒီနေရာမှာတော့ပယ်နေမိနစ်ကိုတကားပယ်နိုင်ရုပ်တကားပြောင်းမယ်ဆိုတော့ကိုစိတ်ကြယူလို့ရပါတယ်ကျွန်တော်တော့ဒီမှာ15မိနစ်ကိုရေးပေးလိုက်ပါမယ်ဒါဆိုရင်တော့15မိနစ်တကားပြည်တိုင်းပြည်တိုင်းမှာကျွန်တော်တို့ဖုန်းရဲ့ wallpaper လေးကနောက်ထပ်တစ်ပုံကိုအလိုလျောက်ပြောင်းလာမှာဖြစ်ပါတယ်ဒီတော့ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှင်ဖြည်းဖြည်းနောက်ထပ်သိရတဲ့အကြောင်းအရာလေးရှင်ဖြည်းဖြည်း comment နဲ့မှရေးပေးခဲ့လို့ရပါတယ်နောက်လို့ဒီမှာတော့လူမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးနေမှာမို့ကျွန်တော်တို့ရဲ့ Yangon Insight Channel လေးကို subscribe လေးမနှဲ့ရေးလို့ရှင်လည်းနှိပ်ပေးထားကြပါအောင်ခင်ဗျာ